မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ PDF လွယ်လွယ်ပြောင်းကြမယ်ဆိုတဲ့ခေါင်းစဉ်နဲ့เนาะPDF ဘယ်လိုပြောင်းမလဲ Adobe PageMaker မှာ PDF ဘယ်လိုပြောင်းမလဲ Adobe Photoshop မှာ PDF ဘယ်လိုပြောင်းမလဲနောက်ပါလို့ရှိရင် AutoCAD Photoshop Word Excel PowerPoint ဒီမှာ PDF ကိုလွယ်လွယ်ကူပြောင်းတဲ့နည်းကိုကျွန်တော်ပြပြပေးမှာပါအရင်ဆုံးကျွန်တော် Adobe PageMaker မှာ PDF ပြောင်းနည်းကိုကျွန်တော်ပြပြပေးပါမယ်PageMaker file ကိုကျွန်တော်တစ်ခုဖွင့်လိုက်ပါမယ်နော်ပါပါနော်ဒီကောင်လေးပေါ့ဒီကောင်လေးကိုကျွန်တော် PDF ပြောင်းပြပါမယ်ဒါပုံလေးတွေလည်းပါတယ်ပေါ့စာလည်းပါတယ်နော်အဲ့ဒါကိုကျွန်တော်ပြောင်းပြမယ်ဒါဟိုတစ်မိနစ်ပြောင်းနေတော့မတူဘူးပေါ့နော် PageMaker နဲ့ error လေးတော့ရှိတယ်ဟိုဒီနည်းတွေကအဆင်ပြေဆုံးလို့ပြောမှာပေါ့နော်ကျွန်တော်နောက်ထပ်ပြောင်းနည်းရရှိပါသေးတယ်เนาะပြောင်းနည်းမျိုးတော့ရှိကြပါတယ်ကျွန်တော်ဒီနည်းနဲ့ပြောင်းတာပို့ပြီးတော့လွယ်တယ်ပြောင်းရတာလည်းအဆင်ပြေတယ်အားကြောင့်ပြောင်းကြတာပါကျွန်တော်ပြောင်းမယ်ဆိုရင်ဒီဆုံးဒီ file လေးကနေပြီးတော့ print ဆိုတော့ပြင်ပါမယ်ဒီ keyboard ကဆိုလို့ရှိရင်နှိပ်မယ်ဆိုလို့ရှိရင် control ရဲ့ P ရဲ့ကိုဒါတွဲပြီးနှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီပေါက်လေးပေါ်လာမှာပေါ့နော် print document ဆိုတဲ့ပေါက်လေးပေါ်လာလိမ့်မယ်ကျွန်တော်ဒီမှာဒါက10မိနစ်လေးဖြစ်နေလို့ဒီမှာ10မိနစ်1ကနေ30တိရှိရဆိုလို့ရှိရင်ကြာ30လို့လုပ်ရပါတယ်နော်ဒါနဲ့အကုန်လုံးဆိုလွယ်ပြီပေါ့နော်ပေါ်လို့လုပ်လိုက်ရရတယ်ဒါက1ကနေ30တိပဲပြောင်းချင်ဆိုရင်1ကနေ30တိကိုကြိုက်တယ်လို့လုပ်ရမယ်နော်ဒီမှာတော့1ပဲဖြစ်နေရမယ်တော့ဒီမှာတော့တရွက်ပဲရှိရတော့ over ထားရကိစ္စမရှိဘူးနော်တော့ဒီ printer ဆိုတဲ့နေရာမှာကျွန်တော်ရွေးပေးရမှာပါဒီ printer ဆိုတဲ့နေရာမှာဒီမှာ Adobe PDF on document နော်ဟိုဒီ Adobe PDF on document ပြောင်းမှုတော့ပေါ့နော်ဒီ PDF ပြောင်းမှုတော့ပေါ့ PDF ပြောင်းမှုတော့ကျွန်တော် software တစ်ခုထည့်ရပါတယ်အဲ့ဒါတော့ Adobe Acrobat လို့ခေါ်ပါတယ်နော် Adobe Acrobat DC ရဲ့ Acrobat Reader ရဲ့ပေါ့နော်အဲ့ဒါနှစ်ခုလုံး install လုပ်နည်းကိုနောက်ပြီးတော့ဒီ software link ကိုကျွန်တော်ဒီ YouTube channel အောက်မှာလင်းချပေးထားပါတယ် software install လုပ်နည်းကိုလည်းကျွန်တော်လင်းချပေးရပါတယ်အမှားကိုတိုင်း software ကို install လုပ်ကြည့်ကြပါနော် install လုပ်ကြမှာဒီဆင်းတွေလောက်ရတာအဆင်ပြေပါပါ install လုပ်လိုက်ပါလုပ်ပါလို့ရှိရင်ဒီဆင်းတွေကိုလောက်ရတာလွယ်သွားမှာပါကဲကျွန်တော်တော့အခုဒီမှာ PDF ပြောင်းနည်းကိုပြောမှာဖြစ်တဲ့အတွက် software install လုပ်နည်းရောဒီနေရာမှာပေါ်ပြတော့ပါဘူးနော် software install လုပ်နည်းရောဒီအောက်က YouTube channel အောက်မှာလင်းချပေးထားပါတယ်အဲ့မှာပဲကြည့်လိုက်ပါနော်ကျွန်တော်အခုပြောင်းပါမယ်ဒီမှာကျွန်တော်ဒီမှာ paper ပေါ့နော်ဒုတိယအနေနဲ့မှာ paper မှာကျွန်တော် A4 ဆို A4 လေးပဲဆိုလေးပဲယူပြရမယ်ကျွန်တော်က A4 ဆိုတဲ့ A4 ပဲထားလိုက်ပါမယ်အဲ့ဒါဒီမှာ print ဆိုရနေလိုက်ပါ print လုပ်နေတိုင်းဒီမှာကျွန်တော် printer ပုံလေးပေါ်လာတယ်နော် printer ပုံလေးကသူက save လုပ်ခိုင်းတာပေါ့နော်ဘယ်မှာ save လဲဆိုတော့တောင်းတယ်အဲ့ဒါကြောင့် document မှာကျွန်တော်ဒီမှာ folder လေးတစ်ခုစောက်လိုက်တယ်ဒါမှမစောက်လဲရတယ်ဒီတိုင်းပဲ save လိုက်ရတယ်နော် desktop ပေါ်ရောက်သွားမယ်နော် desktop မှာ save လုပ်လိုက်မယ်ဒါတရွယ်တည်းမလို့များတာပေါ့နော်အရွယ်များလို့ဆိုလို့ရှိရင်ဒါရွယ်များတယ်ဆိုလို့နည်းနည်းကြာမယ်နော်နည်းနည်းတော့အဲ့ဒါတက်တာလေးရှိတယ်လို့ပြောတယ်။ညာတော့အဆင်ပြေတာပေါ့နော်။နောက်ဆိုဒါ PDF ဖြစ်သွားပါပြီ။ဆိုတော့နောက်တစ်ခေါက်စာကိုကျွန်တော်ပြောင်းပြပါမယ်နော်။စာပြောင်းလဲနည်းနည်းများတဲ့ဟာကိုကျွန်တော်ပြောင်းပြမယ်။no ပဲလုပ်လိုက်ပါမယ်။ဒါဆိုစာမျက်နှာ40နဲ့ခုနမျက်နှာရှိရပေါ့နော်49မျက်နှာရှိရအဲ့ဒါကိုကျွန်တော်ပြန်ပါပါမယ်ခုနအတိုင်းပဲဒီ file တွေက print ဆိုတော့နေ့တိုင်းပါမ all လို့ရေးလိုက်ပါမယ်နော်ဒီမှာ PDF နော် Adobe PDF ဆိုတော့ရေးထားမယ်မ paper ကို A4 လို့ရေးမယ် print လုပ်ပါဒီမှာဒီတိုင်းပဲ file လေးသူ့တိုင်းပဲပြောင်းချင်နေရတယ်မပြောင်းလဲရတယ်နော် save လုပ်လိုက်ပါဒါဆိုလို့ရင်ဒီမှာရပါပြီဟုတ်နော်ပြောင်းပါအကုန်လုံးနော်ဒီမှာလည်း40နဲ့ပြန်လာအကုန်လုံးအဲ့ဆိုလို့ရှိရင်ဒါ
Adobe PageMaker 7.0 မှာ PDF ပြောင်းနေရသွားပြီဖြစ်ပါတယ်။ကျွန်တော်အခု Photoshop မှာ PDF ပြောင်းနေကျွန်တော်ပြပြပေးပါမယ်။ဒီဒါဒီဖိုင်လေးပေါ့နော် Photoshop မှာကျွန်တော်ဖွင့်လိုက်မယ်။နောက်ဒါဒီရရှင်ပေါ့နော်။ဒီနည်းကတော့စင်ပြေတယ်ပေါ့နော် PDF ပြောင်းထားပြီးတော့ပေါ့နော်နောက်ပြင်ကျင်လို့ရှိရင်လည်း PDF ဖိုင်ကို Photoshop ထဲကိုဆွဲထည့်လိုက်လို့ရှိရင်ဒီကအရှင်တိုင်းဖြစ်နေပါပေါ့နော်စင်ပြေတယ်ပြောင်းရတာတော့လေးစင်ပြေတယ်အားကြောင့်မို့ဒီနည်းနဲ့ပြောင်းပြတာပါဒီဒါအကောင်တော့ဒီကရှင်နေပြီနော်အဲ့ဒီမှာ file နဲ့သွားပြီးတော့ save as လုပ်လိုက်ပါမယ်ဒီမှာဒီကျွန်တော်ဒီရဲမှာပဲဆေးလိုက်မယ်နော်ဓာတ်ဆုံးမှာပဲဆေးလိုက်ပါမယ်ဓာတ်ဆုံးမှာဆေးလိုက်မယ်နော်ဓာတ်ဆုံးမှာဒီမှာPhotoshop PDF နော် Photoshop PDF ကိုယူလိုက်မယ်သူက file size နည်းနည်းကြီးရယ်နော်အဲ့ဒါ file size ကြီးနည်းနည်းလေးမယ်ပေါ့နော်အဲဒီမှာကျွန်တော်ပြောင်းပြပါမယ် untitled 8နော်ဆက်လုပ်လိုက်ပါမယ်အဲဒီမှာတော့ယူထားပြီကျွန်တော်ဒီမှာနော် Acrobat 9ကျန်ယူထားမယ်နော်အောက်မှာပြောင်းနေပါတယ်ဒါ file size အကြီးသေးပုံမျိုးနည်းနည်းလေးကြာပါတယ်နော်ပြီးတော့ပါပြီ။နောက်ပိတ်လိုက်မယ်နော်။ပိတ်လိုက်ပြီးတော့ဒီပေါ့မယ်။ဒီမှာ enter ရေးဒီမှာနော်။အဲဒီတော့ဖလာရလေးတစ်ခုပေါ့နော်။ဒီမှာကျွန်တော်မှာပညာတစ်ခုပေါ်လာပြီးတော့ဒီမှာစိတ်သက်စီကံပညာစက်နဲ့မှာကျွန်တော်လည်းပညာရှိပဲပေါ့ဗျာ။အဲဆိုရင်ပိတ်လိုက်မယ် Photoshop ရဲ့ကိုဒီ PDF ဖိုင်ကိုဆွဲထည့်လိုက်ပါမယ်။နော် Photoshop PDFဆွဲထည့်လိုက်မယ်ဟာအဲ့ဒါဒီမှာဒီနေရာကြီးအကုန်လုံးအရှင်တိုင်းမှာကိုပြောင်းခြင်းနဲ့ဒီမှာစာနေရာကိုเนาะပါစာချပြီးတော့ဒီမှာပြောင်းလို့ရတယ်ဒါစိတ်ချက်မှာပြောင်းလို့ရတယ်ဒါပါစိတ်ကမှာလေပညာမှာလေနည်းဆွေးချမယ်ဒါပြင်လို့ရတယ်เนาะဒါဆိုရင် Ctrl S စိတ်လိုက်လို့ရတယ်เนาะ file လေးကနေဒီမှာစိတ်လို့လည်းရတယ်အဲဒီတော့ပိတ်လိုက်မယ်ဒီမှာ save လုပ်နေเนาะပြီးပါပြီဒီအောင်ပိတ်လိုက်မယ်နောက်ခဏ PDF ဖန်ကြည့်မယ်เนาะဒါဆိုဒီမှာပြောင်းနေတာဖြစ်သွားပြီเนาะအဲတော့ဘာလို့ရှိလဲကျွန်တော်ဒီ Microsoft Office Microsoft Word ပေါ့နော်ဒီကြပြောင်းနေကျွန်တော်ပြပြပေးမယ်ဒီမှာ all file တွေကိုဖွင့်လိုက်မယ်ဟုတ်နော်အားလုံးသမဏ10မျက်နှာရှိတယ်နော်ဒီမှာ file ရဲ့ကိုသွားမယ်ဒီမှာ save as Adobe PDF ဆိုရင်ပြောင်းလိုက်မယ်နော်ဒီမှာ PDF ဒါပမာ save မယ်တက်ဆော့ပုံပါပဲဆေးပါမယ်နော်ဒီမှာ file name နဲ့ပြောင်းခြင်းဒီမှာပြောင်းလို့ရပါတယ် save လုပ်လိုက်ပါမယ်ဆေးပါပါပြီ Microsoft Office ရတော့ဒီ Acrobat မလုံးလို့ပြောတာပါနော်ဒီမှာ save as နဲ့ save လုပ်လို့ရတယ်နော်ဒီ Acrobat လေးထည့်တာတော့ပုံပြီးတော့အဆင်ပြေတာပေါ့နော်ဒီမှာနောက်တစ်နည်းကတော့ save as လုပ်လိုက်မယ်ဒါကျွန်တော် desktop ရေးမယ်ဒါကျွန်တော်ဒီမှာ save type မှာပေါ့နော် save type မှာကျွန်တော်ဒီမှာ PDF ဆိုပြီးတော့ပြောင်းလို့ရတယ်နော်ဒါမှာ save ဒါဆို save သွားပြီနော်အဲ့လိုပြောင်းခြင်းလည်းရပါတယ်နောက်က word ပြီးပါရင် Excel မှာ PDF ပြောင်းတဲ့နည်းကိုကျွန်တော်ပြပြပေးပါမယ် Excel ကိုဖွင့်လိုက်ပါမယ် Excel မှာလည်းဒီတိုင်းမှာပဲဒီမှာရှိတယ်အများကြီးရှိတယ်နောက်အခုဒီ custom ဆိုတဲ့အားလေးကိုပြောင်းလို့ပေါ့နော်ပြောင်းမယ်ဆိုရင်ဒီမှာ file နဲ့သွားပြီးတော့တော့ဒီမှာ CL Adobe PDF အဲ့မှာကျွန်တော်တို့ဒီမှာအများကြီးပဲရှိရနော်ဒီမှာ29နဲ့31 327 1021နော်ဒါတွေပြောင်းအကုန်လုံးပြောင်းနေရဆိုလို့ရှိရင် add all ထည့်လိုက်ရမှာနော်ဒါကြဒီမှာကျွန်တော်က cluster တစ်ခုလည်းပြောင်းနေတယ်ဆိုရင်ဒါတွေကို select ပေးပြီးတော့ remove လုပ်လိုက်ရင် cluster တစ်ခုလည်း convert to PDF
အဲ့ဒါဗမာစစ်မယ်ဆိုတော့မေးတယ်မယ်နော်အဲ့ဒါကိုကြိုက်တဲ့မှာ file name ညပြောင်းလို့ရမယ်ဒီမှာစစ်လို့မယ်ဒါဆိုတော့ပြောင်းသွားပြီနော်နောက်ကခုနကလိုစိတ်အနဲ့ပြောင်းခြင်းလို့ဆိုလည်းပြောင်းရပါတယ်စိတ်အဟာဒီပါပဲခုနကလိုဒီမှာစိတ်အတိုင်းပါနော်စိတ်အတိုင်းမှာဒီမှာ PDF ဆိုတာကိုပြောင်းရပါမယ်အဲဆိုရင်ဒီမှာကျွန်တော်ခုနကလို file name တူနေမှာဆိုတော့နော် file name ကိုတူအောင်နာမည်တစ်ခုပြောင်းလိုက်ပြီနော် PGR Excel ပါနော်နော်ဒါဆိုတော့ PDF Excel ရောက်သွားပါပြီနော်တော့ဒါတစ်ခုလေးကိုပြောင်းတာပေါ့နော်အကုန်ရှိရေအကုန်လုံးပြောင်းမယ်အဲဆိုရင်ဒီမှာဒီက Adobe PDF ကောင်းမယ်ခုနကလို Add on လုပ်လိုက်မယ် Command PDF မှာon ရှိဒီလို file နည်းများမပုံနေနည်းနည်းလေးကြာတာလေးရှိတယ်နော်နော်ဒါဆိုရင်အကုန်လုံးကြောင်းသွားပြီနော်နောက်ကဘာကြံနေလဲဆိုတော့ကျွန်တော်ပုံနေပေါ့နော်ပုံနေကို PDF ပြောင်းချင်တာပုံနဲ့စက္ကန့်ဖတ်တာပဲဖြစ်ဖြစ်ကိုကြီးမှာရှိနေတဲ့ပုံတွေပဲဖြစ်ဖြစ်အဲ့ဒါကို PDF ပြောင်းချင်တာဒီပါဆိုတော့ဒီလိုပါပဲအဲ့အခုထည့်ထားပါမယ်နော်ဒီလိုပါထည့်ထားပါမယ်အဲ့တော့ဒီမှာကျွန်တော်အကုန်လုံး select ပေးလိုက်ပါမယ်ဒါ1ရဲ့ရှိဒီ1ပေါ့နော်ထိတ်ဆုံးဆိုင်မှာ right click ကိုနှိပ်ပါမယ်ဒီမှာ combine file in Acrobat ဆိုတော့ရေးရပါမယ်။အဲ့ဒါဒီလိုမျိုးလေးပေါ်လာပါပြီနော်။ပေါ်လာရင်ဒီမှာ combine အားထားဆိုရင်ဒီမှာအခုဒီမှာရှိတဲ့6မျက်နှာလုံးပေါ့နော်။6မျက်နှာလုံးပြောင်းသွားပြီ။အားကျွန်တော်တို့ file save ပဲပေါ့နော်။ဒီမှာ save အားလုံးကိုကြိုက်တဲ့နေရာမှာ save လို့ရမယ်။ဒါမှ desktop မှာပဲ save ရမှာနော်။ desktop ပေါ်မှာဒါကြောင့်ဒီမှာ photo PDF combine ဒါဆိုတော့ပဲကြည့်ပါမယ်အဲဒီမှာ photo PDF ပေါ့နော်ဟုတ်ဒါဆိုပုံမှာကျွန်တော်တို့ဒီပုံလေးသိတော့ပါပြီဒီ PowerPoint မှာတော့ PDF ပြောင်းနေနေပြမယ်။နောက် PowerPoint file ဖွင့်လိုက်မယ်နော်။ဒီ chapter 3ဆိုတဲ့ file ဖွင့်လိုက်မယ်။ဖွင့်လိုက်နော်။ဖွင့်သွားရင်ကျွန်တော်တို့ခုန Microsoft Office မှာပြောင်းနေတိုင်းပဲပေါ့နော်။အဲဒီမှာ CR နဲ့လည်းပြောင်းလို့ရတယ် CR Adobe PDF နဲ့ပဲပြောင်းလို့ရတယ်နော်နှစ်ခုလုံးပြောင်းလို့ရတယ်ကျွန်တော်တို့ဒီ CR Adobe PDF နဲ့ပဲပြောင်းပြမယ်နော်ဒီမှာ desktop ပေါ်မှာ chapter 3မှာ PDF ဆိုရနော် save လုပ်မယ်ဒါဆိုပြောင်းသွားပြီနော်ဒီမှာတစ်ခုနော်ပြောင်းသွားပြီဒါပြီးတော့နောက်တစ်ခုတနည်းလည်းပြောင်းရမယ်နော်ဒီမှာ CR နောက် desktop ကိုရွေးမယ်ဒီမှာ desktop နော် desktop ထဲမှာ desktop ပေါ်မှာchapter 3 PDF နော်ဒီမှာ PDF လို့ရွေးမယ်နော်တော့ file ရရှိပြီးသားတယ်နာမည်ထူမှာဆိုလို့ကျွန်တော်ဒီထဲကိုထည့်ရမယ်နော်chapter 3လို့နော်ဒီထဲမှာလည်း file တူပြီးသားရှိနေတယ် file နာမည်ပြောင်းလိုက်တာပေါ့နော် desktop ပေါ်မှာဆေးလိုက်မယ်နော်ပြောင်းလိုက်မယ် chapter 3 space 1ပေါ့နော်
သူလည်းဖိုင်အကြီးသေးပုံမူနေပြီးတော့နော်ဖိုင်ဆိုင်လေးအကြီးသေးပုံမူနေလေးကြာတာလေးရှိမယ်ဒါဆိုရင်တော့ပြောင်းသွားပြီပေါ့နော်ဒါဆိုပေါ်မှာ chapter 1ဆိုရနော်ဒါပြောင်းသွားပြီနောက် AutoCAD မှာနော်ပြီးတဲ့ပြောင်းနေလေးပြောပြမယ်ကျွန်တော် AutoCAD file တစ်ဖိုင်ကိုဖွင့်မယ် AutoCAD file ဖွင့်လိုက်မယ်ဒီကောင်လေးပေါ့နော်ဒီကောင်လေးကိုပြောင်းပြမယ်နော်အဲဆိုလို့ရှိရင် keyboard ကနေပြီးတော့ Control P ကိုနှိပ်လိုက်ပါဒီပေါ်မှာ printer ပုံလေးလည်းရှိပါတယ်နော် printer ပုံလေးကိုနှိပ်လိုက်ရရတယ်နော် printer ပုံလေးကိုနှိပ်လိုက်မယ်နှိပ်သွားလို့ရှိရင်ကျွန်တော်တို့ဒီမှာပြောင်းနေတဲ့ site ပေါ့နော်ဒီမှာပြောင်းရွေးရမယ်ဒီမှာ paper site မှာကျွန်တော်အရင်ဆုံးဘာလုပ်ရမလဲဆိုတော့ဒီမှာ printer ရယ်နော် plotter ပေါ့နော်ဒီထဲမှာရွေးရမယ်ခုနတိုင်းပဲ Adobe PDF ကိုပြောင်းမယ်ဒါရင်ဒီမှာ site တွေနော်ကျွန်တော် A4 လား A3 လားကျွန်တော် A3 ကိုရွေးလိုက်မယ်နော်ဒီရွေးမယ်ကျွန်တော်ဒီမှာဒီနေရာလေးကိုကြည့်ရမယ်နော်ဒီမှာ fit to paper မှာအမှန်ကြီးလေးချင်နေတယ်ဒီမှာ center develop အဲ့ဒါလည်းအမှန်ကြီးချင်နေရမယ်ဒီနှစ်ခုလောက်တာပါမှာဒီနှစ်ခုလောက်တာမှာကျွန်တော်တို့ဒီကိုပြောင်းကျင်တဲ့ A3 စာရွက်ထဲမှာလည်း fit ဖြစ်မယ်ဒီ center လည်းကျမယ်ပေါ့နော်ဒီနေရာမှာကျွန်တော် portrait လုပ်မှာလား landscape လုပ်မှာလားရွေးလို့ရတယ်နော်ရွေးလဲကျွန်တော် landscape ပဲပြောင်းလာမယ်အဲ့ပြောလို့ရှိရင်ဒီ display မှာကျွန်တော် window ဆိုတာကိုရွေးပေးရမယ်အဲ့ဒါဖြစ်သွားတယ်ပြောလို့ရှိရင်ဒီကိုပြောင်းနေတဲ့ area ပေါ့နော်အဲ့ဒါကိုကျွန်တော် select ပေးရမယ်ဟိုဒီကောင်လေးဆိုရင်ဒီနေရာနေရောဒီရှိပေါ့နော်ကျွန်တော် select ပေးမယ်အဲ့ဒါမှဒီကို select ပေးလိုက်တဲ့ area ပေါ့နော်ကို select ပေးတဲ့ area ကိုပြီးရပြောင်းပြပါပါကျွန်တော်ဒီနေရာမှာ clip ချက်ထောက်လိုက်မယ်ထောက်ပြီးတော့ဒီတိုင်းယူလာမယ်တော့အကွက်လေးပါလာရင်နော်ဘာမှမလုပ်ပဲနောက်ပြီးရင်ဒီနေရာမှာလက် click ပေါ့နော်လက် click ကိုပေါ်ဆုံးမှာလည်းလက် click တစ်ချက်ထောက်မယ်ဒီအောက်ဆုံးဆုံးတဲ့နေရာမှာအခုဒီမှာ white ထားတဲ့နေရာပေါ့နော်ဒီအခု select လုပ်ထားတဲ့နေရာပေါ့အဲ့နေရာဒါ PDF ပြောင်းပေးမဲ့နေရာပေါ့နော်ဒီနေရာမှာနောက်ဆုံးဆုံးနေရာပေါ့ဒီနေရာကိုအဲ့နေရာမှာလည်း click တစ်ချက်ထောက်လိုက်မယ်ထောက်လို့ရှင်တော့ဒီလိုပေါ်လာပြီတော့ဒါမမြင်ရသေးဘူးကျွန်တော်ကြည့်ချင်တဲ့တော့မှာ PU နှိပ်လိုက်မယ်ဟာဒါအခုမြင်နေရတဲ့ပုံစံတိုင်းဒါ PDF ပြောင်းပေးမှာပေါ့နော် PDF ပြောင်းပေးမဲ့အားဖြစ်တယ်အဲကျွန်တော်ဒီမှာ printer ပုံလေးကိုနှိပ်လိုက်မယ် plot ဆိုတဲ့အားလေးနှိပ်လိုက်မယ်နှိပ်လိုက်ရင်ဒီမှာတော့ PDF ပြောင်းပြီကျွန်တော် desktop ပုံမှာပဲ save မယ်ဒီမှာနောက်ဒီမှာ PDF ဟောတယ်နောက်တော့ကျွန်တော်2လို့ပြောင်းလိုက်မယ်နော် save ဟာဒါဆိုရင် save တော့ပြီကဲအဲဒါရင် simple သွားပါပြီနော်နောက်ပြီးကျွန်တော်လုပ်ပြတာလည်းညံနေဆိုလို့ရှိရင်လည်းသိခံပြီးမကြည့်ပေးကြပါလို့ပြောရစီနော်ကျွန်တော်အားလုံးကိုကျွန်တော်ဒီ PDF ကိုအဆင်ပြေဆုံးတဲ့အလွယ်ကူစုနည်းလို့ပြပေးတာပါတယ်စူးစမ်းပြီးတော့လုပ်ကြည့်ရပါလို့နော်တိုက်တွန်းပါရစေအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ